ပရိသတ်များအားလုံးပဲမင်္ဂလာပါကျွန်တော်တို့ရဲ့ Top Story ကနေကြိုဆိုလိုက်ပါတယ်ဒီဗီဒီယိုလေးကို YouTube မှာကြည့်နေတယ်ဆိုရင်တော့ VPN လေးဖွင့်ပေးကြဖို့နဲ့ Facebook မှာကြည့်နေတယ်ဆိုရင်တော့ Like and Share လေးပြုလုပ်ပေးဖို့မေတ္တာရက်ခံအပ်ပါတယ်ဥကြုံမှာတားနှစ်ယောက်ရှိခဲ့ပါတယ်တားကြီးနာမည်ကမောင်တားဖြစ်ပြီးတားငယ်နာမည်ကမောင်ထူဖြစ်ပါတယ်ဥကြုံကအသက်ရလာပြီးသူ့ရဲ့နောက်ဆုံးအသက်ကိုသူကရှူနေခဲ့ရပါတယ်မောင်ကလေးတွေရေအဖေကအချိန်တန်နေပြီအဖေအချိန်မရွေးကလေးတို့ကိုထားသွားနိုင်နေအဖေကအဖေဘဝတစ်လျှောက်လုံးမှာဘာမှမရှာနိုင်ခဲ့ဘူးအဲဒါကြောင့်ရှိတာလေးတွေကိုမခွဲဘဲနဲ့မင်းတို့ညီကိုနှစ်ယောက်ချစ်ချစ်ခင်ခင်နေကြနော်ဟုတ်ကဲ့ပါအဖေအဖေစိတ်တိုင်းကြအတိုင်းပဲတော်တို့ဘယ်တော့မှအမွေမခွဲပါဘူးအဖေစိတ်မပူပါနဲ့အဲဒီလိုပြောပြီးဥကျော်ရဲ့သားနှစ်ယောက်ကသူ့ကိုစိတ်မပူဖို့ပြောခဲ့ပါတယ်ဒီလိုနဲ့ရဲ့အနေငယ်ကြာပြီးတဲ့နောက်မှာဥကျော်ကတည်ဆုံသွားခဲ့ပါတယ်ပေါင်းသားနဲ့ဝိမုံကလူကြီးစကားကိုနားထောင်နေရှေ့ကြတဲ့လူတွေဖြစ်ပါတယ်ဒါပေမဲ့တစ်ဖက်မှာမောင်ထူးနေတဲ့ဒီကပညာတတ်တွေဖြစ်ပြီးသူတို့ကသူတို့အတွက်ပဲတွေးခဲ့ပါတယ်တိရမတော်အဖေတည်သွားပြီဆိုရင်သူစကားကလည်းတည်သွားပြီအခုကျမတို့အမွေခွဲတင်နေပြီရှင်ရှင်းကိုနဲ့စကားပြောပြီးတော့ကောင်းတဲ့အချမ်းကိုအမြန်ယူထားလိုက်တော့အကယ်လို့ရှင်မပြောရင်တော့ကျမအမဝိမုံပြောလိုက်မှာအေးနေဒီမဲမဲပြောလိုက်ငါပြောရင်အကူကြီးကကြိုက်မှာမဟုတ်ဘူးကောင်းပြီလေကျမဒီနေ့ပဲသူတို့နဲ့စကားပြောလိုက်မယ်။အဲ့ဒီလိုပြောပြီးနတိကဝမုံနဲ့စကားပြောခဲ့ပါတယ်။အမရေကျမတို့အမွေခွဲတင်ပြီ။ကျမတို့ကလေးတွေမွေးလာရင်သူတို့ចောင်းစည်းရိတ်တွေကိုတသက်စီပေးရမှာလေ။အဲ့ဒါကြောင့်ကျမတို့အမွေခွဲလိုက်တင်ပြီ။အဲ့လိုမပြောပါနဲ့နတိရေ။နေအကူမောင်သားကြားလို့ရှိရင်စိတ်မကောင်းဖြစ်သွားပါလိမ့်မယ်။ငါတို့အဆင်ပြေအောင်ပေါင်းမိနေကြမယ်လေ။အိမ်စည်းရိတ်တွေကိုနေမဲသုံးလိုက်ပါ။ငါနေ့ကိုပတ်စံပြန်ပေးပါမယ်။ဒါပေမဲ့နေအမွေခွဲဖို့တော့မပြောပါနဲ့နော်။ဒါပေမဲ့နတိကသူ့စကားကိုနားမထောင်မဲအမွေခွဲဖို့ကြီးပြောခဲ့ပါတယ်။သူတို့စကားကိုကြားပြီးမောင်သားနဲ့မောင်ထူးကအဲ့ဒီကိုရောက်လာခဲ့ပါတယ်။အဲဒါကြောင့်ညီကိုနှစ်ယောက်လုံးကရန်တွေဖြစ်ခဲ့ကြပါတယ်။နောက်ဆုံးမှာတော့မောင်သားနဲ့ဝမ်မုံကဆုံးဖြတ်ချက်ချခဲ့ပါတယ်။ငါတို့ကအဖေရဲ့ဆုံးဖြတ်ချက်ကိုတန်ဖိုးထားတယ်။အဲဒါကြောင့်အဖေပိုင်နာတွေအကုန်လုံးကိုနင်တို့ပဲယူထားလိုက်ပါ။ငါတို့ဘာမှမလုပ်ကြပါဘူး။ငါလှုပ်စာနဲ့ညီကွက်တေးသေးလေးဝယ်ထားတယ်။ငါတို့အဲ့ဒီမှာပဲအင်းဆောင်ပြီးနေလိုက်မယ်။အဲ့ဒီလိုပြောပြီးမောင်သားနဲ့ဝမ်မုံကသူတို့ပြည်စည်းတွေယူပြီးတော့အဲ့ဒီကနေထွက်သွားခဲ့ပါတယ်သူတို့တော့ပြီးတဲ့နောက်မှာမောင်ထူးနဲ့နတိကအရင်ပြုံနေခဲ့ပါတယ်ဒီအယူတွေကတကယ်အကုန်ထားပြီးထွက်သွားပြီပဲဒီမှာရှိတာတွေအားလုံးငါတို့ပိုင်သွားပြီငါတို့ကဘာများပြောခဲ့လို့လဲသူတို့ကသူတို့ဟာနဲ့သူတို့ထားပြီးတော့ထွက်သွားတာလေသွားပါစီပေါ့ဒီနေ့ငါတို့ပါတီပွဲတသိလေးလုပ်ကြမယ်မောင်သားနဲ့ဝမ်မုံကသူတို့ရဲ့မြေကွက်တသိလေးရဲ့တည့်ရပင်နားမှာအိမ်ဆောက်ပြီးနေထိုင်ခဲ့ပါတယ်သူတို့အင်းဆောင်နေချိန်မှာဖိုးထူးလေးရဲ့အင်းကကြပြီးတော့ကြွေးသွားပါတယ်။အဲဒါကြောင့်သူတို့ကဖိုးထူးလေးအတွက်အင်းသေးသေးလေးပြန်ဆောက်ပေးခဲ့ပါတယ်။သူတို့ကစိတ်ထားလေးရန်ကောင်းတာကိုကြည့်ပြီးဖိုးထူးလေးကအရင်ပြောသွားခဲ့ပါတယ်။အဲဒီနောက်မှာညဘက်မှာဖိုးထူးလေးကမော်နီးပညာပေးပြီးတော့အဲဒီကနေပြောက်သွားပါတယ်။နောက်နေ့မနက်မှာတော့ဝမ်မုံတေးရပင်ရတစ်ခုခုထူးဆန်းနေတယ်လို့ပဲ။ဟုတ်တယ်အပင်ရဆောင်းနေတယ်လို့ပဲ။အဲဒီလိုပြောပြီးသူတို့နှစ်ယောက်လုံးကအပင်အောက်ကိုသွားကြည့်ချိန်မှာအပင်အောက်မှာတကားလေးတစ်ခုရှိနေခဲ့ပါတယ်။သူတို့နှစ်ယောက်ကတကားကိုဖွင့်ပြီးအထက်ကိုတွားကြည့်ခဲ့ပါတယ်။အပင်လေးကအင်းအတိုင်းပဲဖြစ်နေပြီးသူတို့လိုအပ်တဲ့ပစ္စည်းတွေအကုန်လုံးရှိနေခဲ့ပါတယ်။ဒါတကယ်လားအိမ်မက်လား။အကိုကြီးဒီမှာကြည့်ပါဦး။ဒီအခန်းထဲမှာတည်ရတီးလက်လက်လေးတွေအများကြီးပဲ။မသိရင်တည်ရတီးအိမ်ကြီးကျနေတာပဲ။ပေါ်တည်ရပင်အောင်မှာအင်းလေးတစ်ခုရှိနေခဲ့ပါတယ်။အဲဒီထဲမှာတည်ရတီးတွေအများကြီးလည်းရှိနေခဲ့ပါတယ်။တည်ရတီးတွေကိုဘယ်လောက်ပဲယူယူတကားပိတ်ပြီးပြန်သွားဖွင့်လိုက်ရင်တည်ရတီးတွေကအပြည့်ပဲရှိနေခဲ့ပါတယ်။သူတို့နှစ်ယောက်လုံးကအဲ့ဒီတည်ရသေးတွေကိုရောင်းပြီးတထည်ကြီးဖြစ်သွားခဲ့ပါတယ်။သူတို့အောင်မြင်နေတာကိုကြည့်ပြီးမောင်ထူးနဲ့နတိကဘာမှနားမလည်ဘူးဖြစ်နေပါတယ်။သူတို့နှစ်ယောက်လုံးကမောင်သားနဲ့ဝမ်မုံကိုတွေ့ဖို့အတွက်သူတို့အိမ်ကိုသွားခဲ့ပါတယ်။အဲ့ဒီနောက်မှာသူကပြောခဲ့ပါတယ်။အဖေရဲ့ပိုင်ဆိုင်မှုတွေအားလုံးကိုကျွန်တော်ကပဲယူထားခဲ့တာ။အဲ့ဒါတော့မှဒီလောက်အချိန်အနည်းငယ်အတွင်းမှာအကိုကဘလို့တထည်ဖြစ်သွားတာလဲ။ကျွန်တော်ပိုင်ဆိုင်တာဆိုလို့ဒီအိမ်အဟောင်းပဲရှိတယ်။အကိုကြီးကောင်းကောင်းတွေ့ရင်ကောင်းကောင်းဖြစ်တာပဲ။အကိုကကျမတို့ဘယ်မှာသွားနေမလဲဘလို့စားမလဲကိုတခါမှမတွေးခဲ့ဘူးအဲ့ဒါကြောင့်အမွေတွေအကုန်ရပြီးတာတော့မှဆင်းရဲသာဖြစ်နေရတာလေအဲ့ဒီနောက်မှာမောင်ထူးနဲ့နတိကနောက်တရသွားခဲ့ပါတယ်ကျမတို့ခွင့်လွှတ်ပေးပါအမဝိမုံရဲ့ကျမတို့ခွင့်လွှတ်ပါနော်ကျမတို့နားလည်သွားပါပြီအခုကနေစပြီးတော့ကျမတို့ရိုးသားတဲ့လမ်းကိုပဲရှောက်ပါမယ်ဟုတ်တယ်ကိုကျွန်တော်တို့ခွင့်လွှတ်ပေးပါအကိုတို့နှစ်ယောက်အဲ့ဒီအိမ်ထဲကနေထွက်သွားတဲ့အချိန်ကလေးကကျွန်တော်တို့လက်ထဲကိုစိတ်ဆင်းရဲမှုတွေကလွဲလို့ဘာမှမရခဲ့ဘူးအခုကစပြီကျွန်တော်တို့လောဘမကြီးတော့ပါဘူးကျွန်တော်တို့ပြန်ပြီးတော့အတူတူစုနေကြမယ်
Dilo ne ni ko ni yao long ga pao mi ro pyo pyo shwe shwe ne ni tan kai ja ba de. Di video le ko chai net tat dai so yin do chano ru ye channel le ko like lou bi subscribe lou bi ge ba au no.